29 ချိန်မြောက်တာမန်တည်င်းပတ်ရဲ့ကြာသပတေးနေ့ဖြစ်ပါတယ်။ရှင်လုကာဧဝံဂေလိကျမ်းအခန်းကြီး7အခန်းငယ်49မှ53ကဘာမြေပေါ်တွင်မိတောက်လောင်စေခြင်းကငါလာ၏။ယခုပင်မိတောက်လောင်နေစေရန်ငါအလိုရှိလေပြီ။ငါခံယူမိဆေးကြောခြင်းတစ်ပါးရှိ၏။ငါခံယူမိဆေးကြောခြင်းတစ်ပါးရှိ၏။ငါသည်ဤအမှုကိုပြီးစီးအောင်မဆောင်ရွက်ရမချင်းစိတ်ဒုက္ခခံစားရ၏။ငါသည်ဤကဘာမြေပေါ်သို့ငြိမ်းချမ်းသာရခြင်းကိုယူဆောင်လာသည်ဟုသင်တို့ထင်မှတ်ကြသလော။ထို့သောမဟုတ်သင်တို့အားငါဆိုသည်ကစိတ်ဝမ်းကွဲပြားစေခြင်းကငါလာ၏။အကြောင်းမူကားယခုအချိန်မှစ၍လူ9ယောက်ရှိသောအိမ်တော်စု၌စိတ်ဝမ်းကွဲပြားခြင်းရှိ၍3ယောက်နှင့်2ယောက်2ယောက်နှင့်3ယောက်တစ်ဖက်စီစေဝံကွဲကြလိမ့်မည်ဖခင်သည်သားကိုသားသည်လည်းဖခင်ကိုမိခင်သည်သမီးကိုသမီးသည်လည်းမိမိမိခင်ကိုယောက်ခမသည်မိမိချွေးမကိုချွေးမသည်လည်းမိမိယောက်ခမကိုဆက်ကြဘက်ပြုကြလိမ့်မည်ဟုမိန့်တော်မူ၏ယေရှုခရစ်တော်သခင်မောမြတ်သောဧဝံဂေလိတရားတော်ပေသည် Faith in the love of God ဖခင်သခင်ရဲ့မေတ္တာတော်၌ယုံကြည်ခြင်းယုံကြည်ခြင်းတော့ကျွန်တော်တို့ပြောတဲ့နေရာမှာဖျားသခင်ရဲ့ပုံကိုယ်ကိုယုံကြည်တယ်ဒါတပိုင်းဒါအပြင်ဖျားသခင်ရဲ့ချစ်ချင်းမေတ္တာတော်ကိုလည်းပဲယုံကြည်ဖို့လိုအပ်ပါတယ်သူ့ရဲ့မေတ္တာတော်တည်မြဲနေတယ်ဆိုတဲ့အချက်ကိုယုံကြည်ဖို့လိုအပ်ပါတယ်ငါကိုကိုတော့ချစ်နေပါတယ်ငါလိုချင်တဲ့ပုံစံမျိုးနဲ့ငါကိုအမြဲတမ်းသူချစ်နေတယ်သူရဲ့ချစ်ခြင်းဟာတစ္ဆာတည်ကြည်တဲ့ချစ်ချင်းအတိုင်းအဆမရှိတဲ့ချစ်ချင်းသာဝရတည်တဲ့ချစ်ချင်းကျွန်တော်တို့တယောက်စီလိုချင်နေတဲ့အပြည့်ဝအစုံလင်ဆုံးသောပုံစံမျိုးရှိတဲ့ချစ်ချင်းပဲဖြစ်ပါတယ်တရားကိုသိဖို့လဲလိုအပ်ပါတယ်ယုံကြည်ဖို့လဲလိုအပ်ပါတယ်အဲလိုအသိအဲလိုယုံကြည်ခြင်းဟာဘဝရဲ့အခြေခံအုံးမြစ်ဖယ်ဖြစ်ပါတယ်ဒီချက်ကိုသိပြီးတခြားယုံပြီးဆိုရင်ဘဝအခြေခံခိုင်လာတော့မှာပဲဖြစ်ပါတယ်။ခလေးဘဝတွေကချစ်ချင်းမေတ္တာမခံစားခဲ့ရတဲ့ပုံကိုယ်တွေဟာသူတို့ဘဝမှာတော်တော်ခက်ခက်ခဲခဲပြုစုပြိုးထောင်ကြရတဲ့ပုံစံမျိုးကိုတွေ့ကြရပါတယ်။ချစ်ချင်းမေတ္တာလက်ခံရရှိပြီးမွေးဖွားကြီးပြင်းလာခဲ့တဲ့သူကြတော့အပေါင်းလက္ခဏာဆောင်တဲ့အပြုသဘောဆန်တဲ့ဘဝကိုတည်ဆောက်ပေးတဲ့ဘဝပိုင်ရှင်နေဖြစ်တယ်ဆိုတာကိုလည်းပဲတွေ့ကြပါတယ်။ဒါကြောင့်ချစ်ချင်းမေတ္တာဟာဘဝရဲ့အခြေခံအုံမြစ်ကျွန်တော်တို့တည်ရှိမှုရဲ့အခြေခံအုံမြစ်ဖြစ်ပါတယ်။ဒီအုံမြစ်ဖြစ်ဘုရားသခင်ဟာသူ့ကိုယ်သူပေးလာခြင်းလည်းပဲဖြစ်ပါတယ်။ချစ်ချင်းမေတ္တာ၌စိုက်ပျိုးခဲ့ပြီးပထမကျမ်းမှာကျွန်တော်တို့ကြားပါတယ်အေဖက်ဆုဩဝါဒစာခန်းကြီး3အဲ့လိုစိုက်ပျိုးပြီးသားဟာကိုလည်းတည်ဆောက်ပေးခဲ့ပြီ။ဒါကိုယုံပါတဲ့။ဒီချစ်ချင်းမေတ္တာ၌ယုံဖို့ငါဆုတောင်းပေးနေရတယ်လို့စိန်ဘောကဆိုပါတယ်အသေးချာအလေးနက်တိုက်တွန်းနှိုးဆော်နေခြင်းလည်းပဲဖြစ်ပါတယ်ဖျားသခင်ချစ်ချင်းမေတ္တာ၌ယုံကြည်ဖို့ဖျားသခင်ချစ်ချင်းမေတ္တာတော်မှာကျွန်တော်တို့တယောက်စီဟာစိုက်ပျိုးတိဆောက်ထားခြင်းခံရတယ်ဆိုတဲ့အချက်ကိုယုံကြည်ဖို့သူဆုတောင်းနေရတယ်လို့ဆိုပါတယ်အဲ့လိုယုံကြည်ပြီးဆိုရင်ခရစ်တော်ဟာကျွန်တော်တို့ရဲ့နှလုံးသားထဲမှာကျွန်တော်တို့ရဲ့ယုံကြည်ခြင်းအပြင်စတင်တည်ရှိလာပြီပဲဖြစ်ပါတော့တယ်။ဘဝရဲ့အတိတ်ပဲပြေဝလာမှာကိုကြုံလာရပါတော့မယ်။အနိတာယတွေရှိတဲ့ဘဝကိုပိုင်ဆိုင်ရှင်သန်လာရတော့မှာပဲဖြစ်ပါတယ်။ဒီလောကမှာမိတောက်လောင်စီခြင်းကငါလာ၏။အင်္ဂလိပ်ကျမ်းမှာလည်းကြားပါတယ်။မိဆိုတဲ့အရာကအများပိုင်းသဘောပေါက်ထားတာကတော့နောက်ဆုံးအချိန်မှာစီရင်ခြင်းချတဲ့အချိန်မှာလက်နက်ဖြစ်အများပိုင်းကနားလည်ပါတယ်အတိတ်ပဲဖွင့်ဆိုထားပါတယ်ဒါကိုအသိတော်ကလည်းမငင်းပါဘူးဒါပေမဲ့ယခုပင်မိတော့လောင်နေစီရန်ငါအလိုရှိ၏ရှင်လူကားရဲ့အသုံးနှုန်းကိုလည်းပဲပြန်ပြီးခြုံငုံကြည့်ရမယ်ဖြစ်ပါတယ်ဒီနေရာမှာမိဆိုတဲ့ဟာကဝိညာဉ်တော်ရဲ့လက်ဆောင်အဖြစ်လဲကျွန်တော်တို့နားလည်လို့ရပါတယ်ခန်းကြီး3ခန်းငယ်16တမန်တော်ဝတ္ထုခန်းကြီး1ခန်းငယ်3ဒီအရင်းနဲ့ဆက်ဆက်ပြီးနားလည်ရမယ်ဆိုရင်ဒီမိဟာလောကကိုသူပွတ်လိုက်တဲ့မိဟာသူတွန်းလောင်းလိုက်တဲ့ဝိညာဉ်တော်သ
ူပေးလိုက်တဲ့ချစ်ချင်းမေတ္တာတော့ပဲဖြစ်ပါတယ်။ဒါကြောင့်ချစ်ချင်းမေတ္တာကိုညင်းပယ်ခြင်းဖြစ်မှာမျိုးကိုကျွန်တော်တို့အထုတ်သတိထားပါနဲ့။မညင်းပယ်ပဲလက်ခံဖို့အရေးကြီးပါတယ်။ချစ်ချင်းမေတ္တာကိုညင်းပယ်လိုက်ခြင်းဝိညာဉ်တော်အဖြစ်သုံးလောင်းလာတဲ့ချစ်ချင်းမေတ္တာကိုညင်းပယ်လိုက်ခြင်းဟာကိုယ့်ကိုယ်ကိုညင်းပယ်လိုက်ခြင်းကိုယ့်ဘဝကိုဖြောက်ဖျက်ပစ်လိုက်ခြင်းပဲဖြတ်စည်းပစ်လိုက်ခြင်းပဲဖြစ်ပါတယ်။အပြစ်ဆိုတဲ့အရာရဲ့အတူဆုံးသောအတိတ်ပဲဖွင့်ဆိုချက်ကတော့ lack of love ချစ်ချင်းမေတ္တာကဲ့မဲ့ခြင်းပဲဖြစ်ပါတယ်။ငရဲရဲ့အတိတ်ပဲအတူဆုံးအတိတ်ပဲကလည်းဒါပဲဖြစ်ပါတယ်။အတ္တကြားထဲမှာပိတ်လောင်ထားပြီးကိုယ့်ကိုယ်ကိုလာချစ်တဲ့သူကိုလည်းလက်မခံဘူး။ကိုယ့်ဘက်ကလည်းသူများကိုမချစ်နိုင်တဲ့သူဟာအရာငရဲရဲ့အဖြစ်ခြေနေမှာရှိနေတယ်ဆိုတာကိုသိကြမှာဖြစ်ပါတယ်။ဒါဟာငရဲပါပဲ။ဒါကြောင့်ချစ်ချင်းမေတ္တာပေးလာတယ်ငရဲတွေကကဲနှုတ်တယ်အပြစ်တွေကကဲနှုတ်တယ်ချစ်ချင်းမေတ္တာကိုအပေါ်မှာဘဝအခြေခံပြီးတိဆောက်စေလိုတယ်ဒီအတွက်စီစဉ်ထားခဲ့တယ်ဒါကြောင့်စိန်ဘောကငါဆူတောင်းနေရတယ်ဘုရားသခင်ချစ်ချင်းမေတ္တာသိဖို့ကြောင့်ဒီကြမ်းနှစ်ခုကိုဆက်ဆက်ပြီးဒီလိုပဲကျွန်တော်တို့နားလည်ကြပါတယ်သူရဲ့ချစ်ချင်းမေတ္တာနိုင်ယုံကြည်ဖို့သူ့ပေးလာတဲ့ချစ်ချင်းမေတ္တာကိုလက်ခံဖို့လက်ခံပြီးဒီချစ်ချင်းမေတ္တာပေါ်မှာတနေ့တခြားစိုက်ပျိုးတိဆောက်လာနိုင်ဖို့ပဲဖြစ်ပါတော့တယ်ဖျားသခင်ချစ်ချင်းမေတ္တာပေါ်ယုံကြည်ခြင်းဒီနေ့တခြားတိုးပွားလာနိုင်ဖို့အတွက်ဆုတောင်းကြပါစို့